Hello everyone ဒီနေ့မှာတော့ sticker blank ပေါက်လေးလုပ်ပြီးမှဖြစ်ပါတယ်ရှင်။ဟိုကတထောင်မိုးလို့ပြောရတယ်တထောင်မိုးနဲ့တောင်လုပ်ပြီးလေဒီမှာက sticker ကျွေးနေပါတယ်။ချိတ်လေးကတော့ဒီဟာလေးကြွားဒါကတော့အင်ကြီးမှာချိတ်တဲ့ချိတ်လေးပါ။ချိတ်ထားပုံစံလေးပါဒီလိုမျိုးလေးsticker 1 2 3 4 5ရေးပြီငါခုပဲထပ်မှာဒါလေးထပ်ပြလိုက်မယ်နော်တိုင်းညက်ပြီးသားလေးတွေပါကင်မရာဟိုဘက်တွေရှောက်ပြနေဒီမှာပါထည့်ပြီးရနော်ကဲစကူရှီကဲမွေးနဲ့ကောက်ယူလိုက်မယ်မိတာလေးဒီစကူရှီလေးရပါတယ်ရှင်မာရာဘလူးမာရာမပါလဲတမင်ချင်းမှာဒါလေးရတော်လိုက်နော်ဒါလေးလည်းလိုက်ကဲဒီအကြီးပိုင်းနေတဲ့ကပြပြတာအောက်ကနာချမယ်ဒီအသေးပိုင်းကပွင့်နေကဲဒီဥစ္စာလေးရွှေ့မယ်ဒီလိုလာတာလေးလည်းပါမလာတာလေးလည်းပါလေ1 2 3 4 5ဒါလေးโอเคရပါပြီရောစားရအပေါ်ပြန်စကူရှိအကြီးတွေပြပေးပါဆိုရင်တွေ့တယ်မနော်အားတော့ရုံးတမုံရုံးငယ်ချင်းပြပါလားဝယ်မယ်စတစ်ကာဝယ်မယ်ဆိုရင်စစွမ်းလို့ရှိမှဝယ်ပါရုံးငယ်ကတော့လို့ရှိမှဆိုရင်ဈေးလက်တန်ရရလက်ဆောင်တွေလည်းပို့ပေးရရှိရနော်ဝယ်ရ2000မို့ထားဆိုရင်လက်ဆောင်ပေးလိုက်တာပဲဆောင်ပေးလိုက်တာအများကြီးပဲဒီချိတ်လေးဘယ်မှာဝယ်လဲဆိုရင်လွယ်ထက်ပါလာပါဝယ်ခြင်းလွယ်ကိုသွားဝယ်ပြီးတော့ဒါလေး3ခုလို့ယူပါကဲဒီမှာပြီးတဲ့ချုံထည့်ပြီးတော့ဒီရေပွဲကတော့ဖယ်မဲမလာတဲ့တော့ကျွန်တော်ထည့်လိုက်ပြီဒီပန်းတော့လာတာကြီးလည်းပါတယ်မလာတာကြီးလည်းပါတယ်ဟုတ်ပြုတ်ကြရပါပဲဒီမှာ1 2 3 4 5အခုရှိပြီ1 2 3 4 5အခုလုံးမိနေပြန်လာ1 2 3 4 5အန်တာပြန်လာပြန်လာမှာဆိုတော့မင်းကလေးဖြစ်တဲ့ဆက်ကြမှာ1 2 3 4 5 1 2 3 4 5ဘာဝင်နေကြပါပါရှင့်